ဒီမှာပဲမန္တလေးတိုင်းနိုင်ငံသတင်းအချို့ကိုကောင်းလို့ဖော်ပြပေးပါမယ်။မန္တလေးမြို့တည်ချမ်းမြသာစီမြို့နယ်မနော်ဟယ်ရီတရားတလန်ဘော်ကစတိုးဆိုင်တဆိုင်နဲ့တရား၅လမ်းထိပ်ကစတိုးဆိုင်တဆိုင်မင်းညားကဓမြတိုက်လူရဲခံရပြီးအသက်30ဝန်းကျင်အမျိုးသား2ဦးက2ဆိုင်လုံးကိုဆေးအေးနဲ့ဓမြတိုက်လူရဲသွားတာလူဒေသခံတွေကပြောပါရယ်။ဒီဇမလာ၄ရက်ည၉နာရီကချမ်းမြသာစီမြို့နယ်56လမ်း104လမ်းနဲ့105လမ်းကြားမှာရှိတယ်။စတိုးဆိုင်ကိုအမျိုးသား2ဦးကတန်းတန်းပြဓမြတိုက်လူရဲပြီးနောက်မိနစ်ပိုင်းအကြာမှာပဲအဲ့ဒီအမျိုးသား2ယောက်က110လမ်းမနော်ဟယ်ရီလမ်း53လမ်းနဲ့54လမ်းကြားကစတိုးဆိုင်ကိုဆက်လက်ဓမြတိုက်လူရဲသွားတာလို့ဆိုပါတယ်။စတိုးဆိုင်တစ်ဆိုင်ဓမြတိုက်လူရဲသွားမှုနဲ့ပတ်သက်ပြီးဆုံးရှုံးမှုအခြေအနေကိုမသိရသေးပါဘူး။မနော်ဟယ်ရီလမ်းပေါ်မှာစေုပ်စုအထံချတက်ဆွဲနေလေရှိပြီးပြည်သူတွေကိုနှိမ့်စင်တဲ့အများတနက်ပြမိုက်ကြီးခွဲဆက်ကြီးကောင်းနေသလိုမကြာခဏတနက်တတိုင်းတိုင်းပြစ်ဖောက်နေခြင်းအခုလို့စတိုးဆိုင်နှဆိုင်ကိုလူနှစ်ဦးကစေအေးလေဓမြတိုက်သွားတာလို့ဒေသခံတွေကဆိုပါတယ်အဲ့ဒီစတိုးဆိုင်နှဆိုင်ဓမြတိုက်ခံရမှုနဲ့ပတ်သက်ပြီးကျူးလွန်သူတွေဖမ်းမမိသေးပေမဲ့ PDF တွေကလုံဆောင်တာလို့စစ်လို့ပြည်ကသတင်းဖြန့်ပါတယ်မန္တလေးမြို့သစ်ပိုင်းနေအပါဝဲမန္တလေးမြို့ဘက်ကစေအုပ်စုအထိုင်ချတက်ဆွဲနေလေရှိတဲ့ရက်ွက်တွေမှာမကြာခဏဓမြတိုက်လူရဲမှုတွေဖြစ်ပွားနေပြီးလူမလတ်30နေကလည်းစစ်တပ်ရင်နဲ့မျက်နှာချင်းစာရင်မင်းအွန်လိုင်းပိုင်းရင်းနာဖို့အောင်ပြေဆုံးခမ်းမအဆောင်ကြဆေးအုပ်စုတွေရှိနေတဲ့နေရာအနီး89လမ်းနဲ့လမ်း40အနီးကဖုန်းဆိုင်တစ်ဆိုင်ကိုနေကင်းကြောင်တော်ဓမြတိုက်လူရဲခံရပါသေးတယ်။ဆရာတော်သိပြီနော်မန္တလေးမြို့ပေါ်ကဗန်နေအင်းနေဈေးဆိုင်နေမကြာခဏဓမြတိုက်လူရဲခံနေရပါတယ်။ပြီးခဲ့တဲ့လတွေတွေမန္တလေးမြို့ပေါ်ကနေအချို့ကိုစည်ယုံနေပေါင်းနေတဲ့အင်းရင်းစစ်မဲ့ဆိုပြီးဝင်းရောက်လူရဲဓမြတိုက်တာတွေဖြစ်ပွားခဲ့ပါသေးတယ်ခင်ဗျာ။မန္တလေးမြို့အောင်မြင့်တာဆန်မြို့နယ်တွေကအိုရိုင်းတကူမှာPDF တွေထမင်းဝအောင်စာသားဆိုပြီးသွေးတော်အဖွဲ့ကမုံစီးနဲ့ချင်းချောက်စာကြီးတာထားတယ်လို့သိရပါတယ်။ပြီးရလုံးရက်ကွက်14လမ်း89လမ်းနဲ့88လမ်းကြားတဲ့ကတက်တူအောင်ငွေချေးအစ်တဲ့နောက်ဘက်လမ်းကြားကအော်ဒရိုင်းမှာ PDF နဲ့ဆွေမျိုးတွေထမင်းဝအောင်စာသားသွေးတော် MDY ဆိုပြီးရေးသားထားတာပါ။သွေးတော်အဖွဲ့ကမန်လေးမြို့မှာစကြံကာလနောက်ပိုင်းစေုပ်စုနောက်ခံနဲ့ပေါ်ပေါက်လာတာဖြစ်ပြီးမန်လေးအမရပူရနဲ့ကြောက်စင်နဲ့ကဆက်နာသိမ့်မှုဆန့်ကျင်တဲ့ဒေသခံပြည်သူနဲ့ NLD ပါတီဝင်15ဦးခန့်ကိုဖမ်းဆီးတပ်ဖြတ်ခဲ့ကသီးသောအဖွဲ့လေဆွဲနဲ့အလောင်းတွေကိုလမ်းမေးဆွန့်ပစ်တာတွေလှုပ်ဆောင်ခဲ့ပါတယ်။ဒါပြင်အော်တိုဘာလာစံပိုင်းမှာလည်းညာဦးနှထိုးကြီးတောင်သားနဲ့ကြောက်စင်နယ်မှာနေရအတွင်တပ်ဖြတ်ဆွန့်ပစ်ခရရသူ13ဦးရှိခဲ့ပြီးသီးသောအဖွဲ့ကလှုပ်ဆောင်တာဖြစ်တယ်လို့စီလိုဗီဒီကသတင်းဖြန့်ထားပါတယ်ခင်ဗျာ။ငဇုံမြို့မှာဈေးလာဝယ်သူတွေကို PDF တွေကဖမ်းဆီးသွားတယ်လို့စေအုပ်စုလော်ဘီတွေကသတင်းဖြန့်ပါတယ်။ဒီနေ့မနက်7နာရီခန့်မှာအမှတ်3ရက်ကွက်ကစစ်ကောင်စီအုပ်စုကိုအီနာကဘုံသူတွေနဲ့တိုက်ခိုက်ခံရလို့ပြန်လည်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ပြန်လည်ထွက်ခွာသွားတဲ့ PDF အဖွဲ့ကတပြေရွာကနေငဇုံကိုဈေးလာဝယ်တဲ့ဥဝင်းလွင်ဆိုသူကိုဖမ်းဆီးပြီးကျမ်းပတ်စစ်တပ်ကလိုက်လံကယ်တင်ပေးခဲ့တယ်လို့လည်းသတင်းဖြန့်ပါတယ်။ဒီနေ့ပိုင်းမှာတော့မြို့ပေါ်မှာစေအုပ်စုကပယံနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ဒီမနက်ပိုင်းငဇုံမြို့ပေါ်မှာအုံသံ3ချက်အခြေကြီးကြားတယ်လို့လည်းငဇုံသတင်းဆောင်ကဖော်ပြထားပါတယ်။စစ်အုပ်စုကိုလာရောက်တိုက်ခိုက်တဲ့ PDF အဖွဲ့ဟာဆက်လက်နှစီနဲ့ AR မြစ်ကိုဖျက်ကူးပြီးမြို့မှုဘက်ကိုသွားတယ်လို့လည်းစစ်အုပ်စုကဆိုပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီး MFP အနေနဲ့အသေးစိတ်မပြောရသေးပါဘူး။ငဇုံနယ်ထဲမှာစစ်အုပ်စုကဒေသခံပြည်သူတွေကိုအကြမ်းဖက်တောင်းကျဉ်ရန်ကားတာတွေလှုပ်ဆောင်နေပြီးတော်လိုင်းတပ်ဖွဲ့တွေကလည်းစစ်အုပ်စုနဲ့တောက်တိုင်တွေကိုရှင်းလင်းနေတာဖြစ်ပါတယ်ခင်ဗျာ။